Hi, alam memang lama kerja. Cina Big Boss Racing Channel ni cuci lagi banyak kerja. Cina di mana mati masa beach ni dri liar. Oh, ya boleh share lipat hari biru biru pun. Oh, ini lipat cara dri ni pada biru. Cara dri ni biru hari. Ya boleh share lipat biru. Jom tuan buat dulu racing tu cila. Oh, cina orang yang kini sabi tuan cina. Cina orang tu cuma pasir tu cebu kini sabu bersih baru. Sebab di dri ni pada biru cina yang bimba tu le cuci api nebi. Jangan sabu tu, jangan rupanya sen lebi luar, jangan jisaya barat. Dari itu jangan desa pido ame. Nampak jenpo maro, ia berita ngatain caw ma pido sete nanti ni de. Tanasa lini juga dunge tiaku. Jangan pasir jaga tenjam maru yang nep tapian lagi jauh. Zara pido sete nanti ni de, jangan ruya dunge tu aku lobe. Tenam mah be, piao piao kan ni jare, cawan ni tu, cawan disapai tu ame. Now sah mah ro, rumi dah suan, kebaluan. So ro, alam yang ni dah suan mah be, alam sura ku dah, cawan yang miba lagi, kau jebat tu, nale piba, eri alam abdu piao ni dah le sura ku, ni meru temare. Rumi dah suan, kebaluan, kebaluan maluan om mati bu be. Do luta sida. Suan kebakar orang luar dua barang. Seorang di jauh ni gua cakap, ini sebab itu apa? Macam cerita cerita orang yang video gua, seorang di lapar, cik Shu gua dapat kau lapar. Di sini maro, cuma pasir cakap pasir cakap pipi, cakapan dongu lainnya ni re apa? Sisi demi aku dongu piang lain piang sah lalu dua lah bupo lupa, tapi melebe cak piro terua semasi cak lain ni. Sero di cawan ni gua, cina tu, kek gua, kebab masih de, lepas mana hata, joshin kari cak, umur kaum monde, joshin sekuat de gua, cina lo cici cibi bi luar cina jisa barai, si ma miaori mama tengah boring, lebi lo pido kau ye tapa wuni, jadi kat tua bar de so, sero di grade maro, jema pasir taka zomel longa drup je barai lo mungkin, sero menit demi auto jat demi, dini demi mana pihon demi sura gua drup gua. Cenaru Cina tu ya barai. Daga, cenaru tua video cenaru macam yang ada kuga. Orang seperti anak tinggal cime, med mahmulu sa video cuci video anak tinggal deh piye. Sebab di piye gua pemin milah leh cenaru pemin barai. Okay ba. Tolong lindah barai. Cenaru terus ia belum yuri cenaru tap video tu ya omles sudah gua sebab dia sangci amat cede. Cenaru tu dana cek gua cenaru pujian. Ada apa leh cenaru pas setaya sedap beating ni tung ni seka. Eris ganga cina lo pido dia longgo nacin zidlo, biro, mana yang tuema si dia, tangga ngadeng yang si bade sura cina tuye tangga ribu sogalai, ada balai sura, jangan pasir tangga kulasi, cina lo siaro cigo pikai mu jessin, cina lo siwa yang tolan jema tangga bau miao miaku kita kede, jangan pasir anasin tangshui tauma kene cinti jema nize. Cantan ni se, sora, turu lucu na gu lume, dia na gu, haru lakai tanu itu dia na, awam si dia tu le dia na senui etaimo, sora, disgaga cunoru alamu tertolio ti de tertolio campaign bu kau ne, disgaga cara cunor kunai le jatih pemian kami barer, okay ba, cima turu ne cunoru, ni ne cina pemian senja ma, cunoru pilih pilih de jamu ti cawo kaya ma ba. Siwa yang tolan jema pi yang tangga tuiku, jangan cipi lo ye sesat tapi kere tulang ma, ku cinti jema ni sebo ya, kuora. Soro, anasingo mac, anasingo lemak kambi mele, anasing lauta ku kango kan ni wobya. Biro lassi jema pasir taku macio chat nain tu jui, meno di pasir taya piutnya nuyam sure, zaga, kebo ten nazia cawma. Hijau syarui ni betul biru. Cenaru nengen lassi ceni malay berdurian kebah set tuin pin ni dia. Cenaru yang mewarai dia wajib. Rokai mah pin ni dia kencun ni. Cenaru nyata dia mah pin ni dia kencun dia. Kekuk durian kebah set tuin pin ni dia. Cenaru durian kebah set pintau malah kebah yang honga. Cenaru cahaya urapan nengen durian semua pin ni dia ceni dia. Pepe cini jine. Kekuk mandi aga cenaru nengen mah durian kebah set pin ni dia. Lumiru tapi yang mudurin. Oh mah cenaru yang pidurin nasi. Nalut tak tuiri pisah niar.
ဆိုတော့ဒီဖက်စစ်တက်ကကျွန်တော်တို့နိုင်ငံလွတ်လပ်ရေးစပြီးတော့ပုံဖော်လာခဲ့တဲ့ဂျပန်ဖက်စစ်ကနေဆင်းသက်လာတဲ့အာဏာရှင်တစ်စုဒီကနေ့ကျွန်တော်တို့သူတို့သုံးနေတဲ့ပုံစံကလည်းဂျပန်ဖက်စစ်ဆန်ဆန်သုံးနေတာကျွန်တော်တို့ပြည်သူကိုရဲဆက်ဆက်အညင်မနှိပ်စက်မှုတွေအခုဆိုရင်မြန်မာနိုင်ငံရဲ့တာနာအဆင့်မှာကဲကိုဝါတော်ရစာချတန်ခါဆရာကြီးပြည်သူအားလုံးကလေးစားကြည်ညိုရတဲ့ဆရာတော်ဖုံဖုံကြီးကိုအမြန်လမ်းပေါ်မှာပြတ်တက်ခဲ့တာတောင်မှသူတို့ကမတောင်းမှန်မဲနဲ့အခုအချိန်ထိကောင်းမှနေစေဒီအကြောင်းတွေကိုကျွန်တော်တို့ပြောပြနေဟာကိုရှမ်းလေးရေဒီအောင်နဲ့ပြတ်တက်ပြီးတော့ကိုရှမ်းလေးပြောလို့မပြီးသေးဘူးလားမဟုတ်ဘူးဗျာမပြီးတာမဟုတ်ဘူးဒါကိုကျွန်တော်တို့မေ့လို့မရဘူးကျွန်တော်တို့ကအမေရိကန်ရီဗော်လူရှင်းမဟုတ်ဘူးအမေရိကန်တော်လှန်ရေးသမားတွေဟုတ်ဘူးဒီအကြောင်းကိုကျွန်တော်တို့ထက်ခါထက်ခါပြောရင်လည်းကျွန်တော်တို့ရှင်းဆက်ရဟုတ်ပြီနောက်ထပ်သက်တင်တစ်ခုကိုကြည့်ကြည့်အောင်အဲ့ဒါက AR တိုက်ကြည့်လို့ဆင်ပြေနော်ဟုတ်တယ်ကျွန်တော်တို့ဒီသူစစ်နဲ့တက်နေတဲ့လူငယ်တက်24နှစ်အရွယ်ကောင်လေးကိုဒီသူစစ်နဲ့တက်နေတဲ့သင်တန်းမှပဲတက်ဖြတ်ခဲ့တဲ့ဂျမ်းမဖက်စစ်တက်ဆိုတော့ဒီသူစစ်နဲ့တက်နေတဲ့ကျွန်တော်တို့ရဲ့ညီအကိုတွေဘယ်လိုခံစားနေရမလဲကျွန်တော်ကသိတယ်ဆိုတော့ဒီစိတ်တဲ့ဒီပုံစံတွေကိုကျွန်တော်ကလုံးဝလက်မခံဒါကြောင့်လည်းပဲကျွန်တော်တို့ပြည်သူတွေကျွန်တော်တို့ညီကိုမောင်နှမတွေအများနဲ့သတိပေးနေတာဂျမ်းမဖက်စစ်တက်ကဒီကနေ့မှလှုပ်သွားတယ်ကျွန်တော်တို့ဒီသူတူးကိုသင်တန်းမှပဲသူတို့ရိုက်နှက်ခဲ့တယ်ရိုက်နှက်ခဲ့တဲ့ပြမှုကလည်းကြီးမလို့စဉ်းစားကြည့်ပါသူမိသားစုသူမိဖားနဲ့ဖုံပြောလို့တယ်ဆိုတော့မိသားစုနဲ့ဖုံပြောတာပြစ်ဒဏ်လားဗျမိသားစုနဲ့ဖုံပြောတဲ့အချိန်မှာသင်တန်းဆရာပေါ့ဗျအကျမ်းဖက်စစ်ကသင်တန်းဆရာနဲ့သူတို့အချင်းများကြတယ်အချင်းများတဲ့အချိန်မှာသင်တန်းဆရာကသူတို့အာနာကိုတုံးပြီးတော့သူ့ကိုချုပ်ထဲကိုထည့်အချုပ်ထဲမှာသူ့ကိုရိုက်နှက်တယ်အဲ့ဒီအချုပ်ထဲမှာပဲ तू ကသေလို့ညောမခံစားရင်းနဲ့နောက်ဆုံးမှတော့ तू ဒီဆုံးသွားရပါဆိုတော့ဒီကြောင့်လည်းပတ်သက်ပြီးတော့ကျမဖက်စစ်တက်ကအခုချိန်မှတင်းအပြင်ကိုကျွန်တော်တို့မပြန့်ဖို့ကိုလည်းထိန်းချုပ်ထားတယ်ဒီအကြောင်းကိုမပြောဖို့ကိုလည်းတင်းနန်းနဲ့ပတ်သက်တဲ့တင်းနန်းသူတင်းနန်းသားတွေအားလုံးသောမိသားစုတွေကိုပိတ်ပင်ထားတယ်လို့ကျွန်တော်သိရတယ်ဟုတ်ပြီဒါတယောက်ကိုဆုံးဆုံးသွားတယ်မိဘတွေအနေနဲ့ဘယ်လိုခံစားရလဲဟုတ်တယ်အဲ့နဲ့ပတ်သက်ပြီးတော့အရှိမကျွန်တော်ချိန်ပြန်များစွာပြောခဲ့ပါတယ်ကျွန်တော်ရဲ့မိပါတယ်မြန်မာနိုင်ငံတိုင်းအလုံးမှာရှိတဲ့မိပါတွေကျွန်တော်တို့နောက်လာမဲ့နာခတ်တွေအတွက်ရွေးချယ်ရတော့မဲ့အချင်းဆိုတာကိုကျွန်တော်အဖေများနေမှာလဲကျွန်တော်ပြောခဲ့တယ်အမေများနေမှာလဲကျွန်တော်ပြောခဲ့တယ်ဒို့ပေမဲ့အကြမ်းဖက်စစ်အောက်မှာရှိနေတဲ့အချို့သောမိသားစုဝင်တွေကဘာကြောင့်များရွေးချယ်မှုနှစ်ခုရှိတာကိုအကြမ်းဖက်စစ်ကလုပ်တဲ့တင်နန်းကိုသူတို့တွေပို့ရတယ်ဆိုတော့ဟုတ်ပြီသူ့ရဲ့သားတည်ဆုံးသွားပြီသူ့ရဲ့သားတည်ဆုံးသွားတယ်သူတို့အလောင်းပြန်ထုတ်လို့ရလားမရဘူးဒါထင်တာမြင်တာရှိနေတယ်အခုဖြစ်သွားတဲ့ကိစ္စတွေကိုကျွန်တော်ထက်ခါထက်ခါဥပမာပြောပြနေတာအလောင်းပြန်မရဘူးအဲ့ဒီအလောင်းကိုအဲ့ဒီတက်ထဲမှာပဲမြေမြုပ်လိုက်တယ်ပြီးတော့အဲ့ဒီအခုပြည်သူစစ်တင်တက်နေတဲ့ဘောနော်ကောင်လေးပေါ့ကောင်လေးရဲ့ရတဲ့လစာရတဲ့လစာကိုပဲအဲ့ဒီနာရေးမှာအသုံးပြုလိုက်ပါတယ်တဲ့ကဲရက်ကလို့ကြားလို့မှကောင်းသေးရဲ့ရစရုံမှာရိုင်းဆိုင်အောက်တန်းကြတဲ့သူတွေဆိုတော့ချုပ်ထဲမှာဒီကောင်လေးကိုခါတယ်ဘာမှမဟုတ်တဲ့ခေါင်းစဉ်အောက်မှာပဲဒါတက်လိုက်တက်ပြီးတော့သူရဲ့မိဘတွေကိုလည်းအခုသူတို့ကရရှာနေတယ်ပြီးသွားတော့အလောင်းလဲပြန်တောင်းလို့မရတဲ့အချိန်နေပြီးတော့ရတဲ့လစာကိုပါအဲ့ဒီတော့တုံးလိုက်တယ်ဆိုတဲ့ခေါင်းစဉ်နဲ့ဒါစာလေးမပစ်အပြဲချောက်ပြားကိုပါသူတို့တွေကဖြောင်လိုက်တယ်ဒါကလက်ရှိဖြစ်နေတဲ့အခြေအနေတွေပါကျွန်တော်ရဲ့မိဘတွေရဲဖို့ရက်ပက်တယ်ဆိုတော့ကျွန်တော် Line TV လုံးမှာရှိတယ်ကျွန်တော်ရဲ့ညီကိုတွေကိုကျွန်တော်ရွေးချယ်စရာနှစ်ခုကျွန်တော် sorry ပြောပြသားကျွန်တော်တို့ဓမ္မဘက်မှာယက်တီမလားအာရမဘက်မှာယက်တီအာရမဘက်မှာယက်တီနေတဲ့ညီသူမဆိုဒီနိုင်ငံမှာခြေချခွင့်မရအောင်ကျွန်တော်တို့ပြည်သူအလုံးကမြေပြတ်ချိန်မုံသွားမှာဟုတ်ပြီနောက်တဲ့ဝန်သားစီအားရစရာတင်းခုကြည့်ကြည့်အောင်အဲ့ဒါကမိတ်တီလာသင်းမှာမိတ်တီလာငှက်ကင်စားဖို့အတွက်မြန်မာတနိုင်ငံလုံးမှာရှိတယ်ကျွန်တော်ရဲ့မိဘပြည်သူတွေအကုန်လုံးစားပွဲတောက်ပွဲတွေပြင်ဆင်နေပြီးလို့ကျွန်တော်သတင်းကြားထားပါတယ်မိတ်တီလာမှာပြက်ကျသွားတဲ့စစ်သုံးရဲရင်တစည်းဒီရဲရင်ပြက်ကျသွားတာကိုဒေသခံပြည်သူကမျက်မြင်ကိုယ်တွေ့တွေ့ခဲ့တာဒီကနေ့မနက်ပိုင်းမှာပြက်ကျခဲ့တဲ့လေရင်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့အခုချိန်မှာကျွန်တော်တို့ဆက်လက်စုံစမ်းနေပါတယ်တင်းတိကျရရင်အဲ့ဒီညက်ကင်ကိုကျွန်တော်တို့အတူတူစားသုံးဖို့အတွက်ပြင်ဆင်ကြပါမယ်ဒီတင်းနဲ့ပတ်သက်ပြီးတော့လက်ရှိအကြမ်းဖက်စစ်တပ်ကလင်းပြတ်ကျသွားတဲ့နေရာကိုသူတို့တွေကပိတ်ဆို့ပလိုက်တယ်
ပြီးတော့ internet phone line တွေဖြတ်တောက်လိုက်တွေလို့ကျွန်တော်သိရတယ်မိတ်ကြီးလာဆိုတဲ့နေရာကအကြမ်းဖက်စစ်တပ်တွေအများစုဒါပေါ်တော့စုဖွဲ့မှုတကယ်ကိုကြီးမားတဲ့နေရာတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ဒေသခံတွေသတင်းရယူဖို့အတွက်ခက်ခဲဖြစ်နေတာတွေပြီးတော့အဲ့ဒီမှာရှိတဲ့ကျွန်တော်တို့တော်လန်တော်ညီကိုတွေသတင်းရယူဖို့အတွက်ခက်ခဲရှိနေတာတွေကိုကျွန်တော်ရဲ့မိဘတွေနားလည်ပေးပါလို့ကျွန်တော်မေတ္တာရက်ခံလိုတယ်ဟုတ်ပြီကျွန်တော်တို့မိတ္တီလာဆိုတော့ဆက်ဆက်ပြီးတော့ကျွန်တော်ပြောပါအောင်မယ်လက်ရှိအချိန်မှာအကြမ်းဖက်စစ်တပ်ကကျွန်တော်နေပြည်တော်ကိုကျွန်တော်တို့ဝင်ရောက်မလာနိုင်ဖို့အတွက်အားဖြစ်တင်းနေတယ်ဒီကနေ့ KNTF ရဲ့ Rycon မြို့ကိုအကြမ်းဖက်စစ်တပ်အယောက်900ပေးပို့ပြီးဖြစ်တယ်ဆိုတော့ KNTF နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘတွေဝင်ရန်ပေးပါမြန်မာနိုင်ငံတနိုင်ငံလုံးမှာရှိတဲ့ကျွန်တော်တို့နေရာဒေသအသီးသီးမှာရေးကြီးနေကြတာကျွန်တော်သိပါတယ်ဒို့ပေမဲ့လက်ရှိဖြစ်ပျက်နေတဲ့အခြေအနေတွေကိုကျွန်တော်တင်ပြနေခြင်းဖြစ်တာအဲ့တော့ KNTF ကလိုက်ကောကိုကျွန်တော်တို့တော့မနော်တူဖောက်ဝင်ရောက်လာတယ်ကျွန်တော်ဖက်စစ်တက်နဲ့ထပ်ပြီးတော့ပြင်းပြင်းထန်ထန်ကျွန်တော်တို့ရေဆိုင်ရပါဦးမယ်လိုက်ကောကိုသူတို့ကလုံးဝမပေးချိန်ဘူးဗျဒါကတိတာနေတယ်ဘာကြောင့်လဲဆိုတော့နေပြည်တော်နဲ့အနီးဆုံးဖြစ်တဲ့ကျွန်တော်တို့ရဲ့ကင်ဒီဒေတာနောက်တဲ့တစ်ခုကကျွန်တော်တို့မိတ်တီလာဒေတာဒီဒေတာကလည်းပဲအကြမ်းဖက်ဖက်စစ်တက်ရဲ့ကျွန်တော်တို့အဓိကခြေကုပ်ထားတဲ့နေရာတွေပါဒီနေရာတွေကိုမဆုံးရှုံးဖို့အတွက်သူတို့နှီးမျိုးစုံနဲ့စ조사နေပါတယ်လက်ရှိပြည်သူစစ်တွေကိုတုံးဆွဲနေတယ်ပြီးတော့အခြားသောလူသားတိုင်းပြုတ်လုနေတယ်ကျွန်တော်ရဲ့မိသားစုတွေရေကော့ရေဘော်ရေဘတ်တို့တီးကြီးကြီးထားဖို့အတွက်ကျွန်တော်ပြောပြခြင်းတာပါမြန်မာနိုင်ငံတွင်းထဲမှာစံစဘာကိစ္စတွေအခြေအနေကောင်းရင်လာကျွန်တော်ရဲ့မိပါတယ်ဆိုတော့သူတို့ရဲ့ညံပြင်းမှုသူတို့ရဲ့ရေချင်းမရှိမှုကိုသူတို့ကနှီးမျိုးစုံနဲ့သူတို့တွေကဖုံးကွယ်ခြင်းကြတာအဲ့ရှေ့မှာဆိုလဲပဲဘဏ်ကိစ္စတွေအရွှေလုပ်ငန်းကိစ္စတွေဒေါ်လာကိစ္စတွေနဲ့ခေါင်းစဉ်တက်ပြီးတော့မြန်မာနိုင်ငံတွင်းမှာရှိတဲ့လုပ်ငန်းရှင်တွေကိုဖမ်းဆီးခဲ့တယ်ဆိုတာလဲကျွန်တော်မြင်ပါတယ်သိရှိပြီးသားအခုချိန်မှာတော့စံစဘာဘက်ကိုလှည့်လာပါဘူးဆိုတော့ဒီကနေ့မှာပဲမြန်မာနိုင်ငံရဲ့ကျွန်တော်တို့စံလုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌကိုဟန်တယ်ပြီးတော့ဘရင်တော်ပွဲရုံကဥက္ကဋ္ဌကိုဟန်တယ်ဆိုတော့သူတို့အနေနဲ့ဖမ်းတော့ရုံဖမ်းဘူးကျွန်တော်မြင်ပါတယ်နေပြီးတော့ကိုအစည်းအဝေးခေါ်တယ်တဲ့နေပြီးတော့ကိုအစည်းအဝေးခေါ်ပြီးတော့အစည်းအဝေးကပြန်လွတ်လိုက်တာကျွန်တော်ရင်မိပါတယ်ဆိုတော့အကြမ်းဖက်စစ်တက်ရဲ့ဇကားကိုယုံတဲ့သူတွေအကြမ်းဖက်စစ်တက်နဲ့တွဲနေတဲ့သူတွေကအခုလူမျိုးပုံစံတွေကိုဖြစ်အောင်မှာနောက်လည်းဖြစ်နေအောင်မှာကျွန်တော်တို့ရှေ့မှာချိန်ဖက်များစွာသတိပေးပါတယ်လက်ရှိမြန်မာနိုင်ငံရဲ့စံစည်းနှုန်းကဘယ်သူကြောင့်အခုချိန်ကြီးစိုးစိုးဝါဖြစ်နေရလဲမြန်မာနိုင်ငံတွင်းမှာစားနပ်ရိက္ခာတွေကျွန်တော်တို့ကရှာပါမှုတွေပြီးတော့ငွေကြေးတွေဖောက်ပွားမှုတွေရဲ့တရားခံစစ်ကအကြမ်းဖက်စစ်တက်တိုးပေမဲ့သူတို့သူတို့စီကိုပြည်သူတွေရဲ့အာယုံဆိုင်မှုတွေမရောက်တောင်နှီးမျိုးစုံနဲ့သူတို့ကဖြန့်ကျက်နေတာကျွန်တော်မြင်ပါတယ်သိပါတယ်ဆိုတော့အခြားသော social ပေါ်မှာလည်းပဲအခြားသော media သတင်းတွေနဲ့သူတို့တွေကပုံဖြတ်နေတယ်ပြီးတော့အခုဒီကနေ့တွေ့ရတာကစံလုံငန်းရှင်များအသင်းပြီးတော့ကျွန်တော်တို့စံကိုတောင်တွေရန်ကုန်တိုင်း AR တိုင်းမှာရှိတဲ့စံပွဲရုံတွေပြီးတော့စံကိုတို့လောင်တဲ့သူတွေပြီးတော့နောက်ဆုံးစံဆက်တွေပါပါတယ်ဗျာမြန်မာနိုင်ငံကစံရေးစဘာပေါ်ကျွယ်ဝတဲ့နိုင်ငံပါဆိုတော့ဒီနိုင်ငံမှာဒီလိုအခြေအနေမျိုးပြီးတော့ဒီတဲ့စိုးတဲ့အခြေအနေတွေကိုထပ်ပြီးတော့ကြုံရတော့မယ်ကျွန်တော်ရဲ့မိဘတွေကျွန်တော်ဒီအခြေအနေတွေကိုပြုပြင်ပြောင်းလဲဖို့အတွက်ကျွန်တော်တို့ရဲ့တော်လှန်ရေးကိုအချိန်ကုန်မြင့်မှုအရေးကြီးနေပါတယ်ကျွန်တော်မြန်မာနိုင်ငံအတွင်းမှာအခုအချိန်မှာစာဝတ်နေရန်ကိုခက်ခဲနေကြတယ်ကျွန်တော်မနေ့ကကျွန်တော်ရဲ့မိတ်ဆွေတငယ်ချင်းတယောက်ကျွန်တော်ဆက်သွယ်လာတယ်အဲ့တော့ဘာပြောလဲဆိုတော့ကိုရှမ်းရေးတယ်ကျွန်တော်တို့ထောင်နေအပြောင်းခံနေရတယ်ပြီးတော့ထောင်နေတစ်ခုတစ်ခုအပြောင်းခံပြီးတော့ကျွန်တော်ပြောင်းရွှေ့တဲ့ထောင်တွေမှာကျွန်တော်တို့အားလုံးကိုဖိနှိပ်ချုပ်ချယ်ရစက်မှုအမျိုးမျိုးလုပ်နေတယ်ဆိုတော့အခုလက်ရှိပေါ်တော့အချင်းကြနေတဲ့သူတွေအဲမှာကျွန်တော်တို့ရဲ့ညီကိုမိသားစုဝင်အများကြီးရှိပါတယ်ဆိုတော့သူတို့ဟာလက်ရှိအချင်းတောင်ဘဲမှာတတော်လေးကိုတရှိမှုတို့ခက်ခက်ရက်တည်နေရပါကြောင်းဆိုတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့မိဘတွေကျွန်တော်ညီကိုမောင်မတွေဝန်ရံပေးပါကျွန်တော်တို့အရှိကိုဆက်ပြီးတော့လှမ်းရပါမယ်အရှိမှာပေးဆက်ခဲ့ရတဲ့အရာတွေအားလုံးအတွက်ကျွန်တော်တို့ပြန်ပြီးတော့ရယူရမယ်အချိန်ကောင်းမှာဒါကြောင့်မနေ့ကဗီဒီယိုကလစ်မှာဆိုကျွန်တော်တကယ်ကိုအားမလို့အားမရဖြစ်မိတဲ့အပိုင်းတွေကိုကျွန်တော်တိဆက်ခဲ့တာကျွန်တော်တို့နိုင်ငံရဲ့အရေးအကြီးဆုံးအချိန်ကျွန်တော်နိုင်ငံရဲ့သွေးထက်တန်ရအများဆုံးအချိန်ကျွန်တော်အရှိမပြောခဲ့သလိုဒုတိယကဘာစစ်အသွင်ဖြစ်ပေါ်နေတဲ့စပွဲကြီးဒီစပွဲကြီးကိုကျွန်တော်တို့ကိုရာမဲ့ဖြတ်တန်းနေရတဲ့အချိန်မှာကျွန်တော်တို့ရဲ့ညီကိုရဲဘော်ရဲဘက်တွေစီလုံးညီညွတ်စွာနဲ့ကျွန်တော်တို့အတူတူရှေ့ဆက်ကြပါစို့လို့ပြောကြရင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်ဟုတ်ကဲ့ဒါတော့ရဲဘော်ရှယ်လီရဲ့ဗီဒီယိုပဲဖြစ်ပါတယ်နော်အစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ
ခဏနေကြရင်နောက်ထပ်တင်ပြပုံလေးကျွန်တော်ပြန်တွေ့ကြမှာနော်။